بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين ربي اشرح لي صدري ويسر لي أمري واحلل عقدة من لساني يفقهوا قولي أما بعد شكين ليزا يوري ميبا مرمى السلام عليكم ورحمة الله وبركاته الحمد لله عودة سعيدة من شيرو بيان الحمد لله ရှိမီးမာကိနာရောဖြင့်တင်းတေကျွန်တော်တို့သုံးတွေ့ခွင့်ရကြပြန်ပြီးကျွန်တော်တို့ကပမ်းမင်းပုံမှာနေထိုင်နေတော့လူသားများအလုံးကြီးအချင်းချင်းတူနေတဲ့အရာဖလေကုလူဆက်ဆံတဲ့အခါမှာမိမိရင်တွင်းထဲမှာမိမိရုပ်အောင်ောက်ထဲမှာရှိတဲ့ အချမ်းအញ្ញံအမိရခန်စားချက်ကိုတဘာတော်တူကိုတည်စေနိုင်ဖို့ယာရွဲ့ပါတာစကအခုအတိတ်ပဲရှိတဲ့အတန်ပေါ့နော်ပါတာစကဆိုအတိတ်ပဲရှိတော့အတန်မမြင်ရဘူးကြားပဲကြားအဲ့တော့ကျွန်တော်တို့ဒီပါတာစကဖြင့်အတွေးခေါ်ခန်စားချက်မြက်ကိုဖလှယ်ကြရတယ် တဦးနဲ့တရားပြောဆိုကြတယ်အကြအဲ့ဒါကြောင့်မလို့ဒီစကာ र र းပြောချင်းဒီမိမိရဲ့ယင်တွဲမှာရှိတဲ့ခံစားချက်ကိုပေါ်ကျူးနိုင်ချင်းဒီလားအလွန်များမှချီးမတဲ့စီးစဉ်တော်တရရဲ့ပဲဆူရတော်ရဟမန်မာလောရှ်မေကံမင်းအူရယ်အာအူဇူဘီလ္လာဟီမီနာရှေတန်နရဂျီဘစ်စမီလ္လာဟီရဟ်မာနီရဟီမီအာရဟ်မာန် อัลลัมอัลกุรอานคอลักอลอินซานะอัลลัมะฮุลบะยานอัลลอฮชิมะกาคอลักอลอินซานอินซานลูดาကိုဖန်ဆင်းတော်မူခဲ့တယ်အိုင်လမะဟุลဘะยานသူ येউনি မှာရှိတဲ့ခံစားချက်ကိုပေါ်ကျူးနိုင်တဲ့စကားပြောစမှုကအလ္လာဟ်ရှင်ကတိမ်မဲတော်မူတယ်။အခုကျွန်တော်စကားပြောနေတာအတိပဲရှိတဲ့အတန်ဒါစကားပေါ့နော်ဘာသာစကား ဒါဟာအယ်ဘိုင်ယန် Allah ရှမေကအတေမေတော်မူခြင်းဖြစ်တယ်အယ်လ်ဟမ်ဒူလီလ္လာ ह တိုးတော်ဒီဇကာဖော်ကျူးတာ expression လောက်တာကောအယ်ဘိုင်ယန်မိမိရဲ့ခံစားချက်ကိုဖော်ကျူးတဲ့အခါမှာမမှန်ကန်ကန်နဲ့ဖော်ကျူးတတ်ဖို့လိုအပ်တယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကိုကကိုရဲ့ခံစားချက်ကတစ်မျိုး ကျားတော်တူကိုအဲ့ဒီခန်းစားချက်ကိုကပေါ်ကျတဲ့အခါမှာပေါ်ကျတဲ့စနစ်အတုံးပြုံပြောဆိုပုံကချွချော်မာယုံတင်းဆောင်းနေရင်နားလေတဲ့သူကတစ်မျိုးတစ်ပုံတဘောပေါနားလည်နေတော်နိုင်တယ်အဲ့ဒါကြောင့်မလို့ဒီတဒါပညာရဲ့ဆိုတာပညာရှင်များက စကားတိုင် <S <S းပါတာစကားတိုင်းရဲ့ပါတာစကားရဲ့ပါတီပါတာစကားတိုင်းမှာတဒါပညာရဲဆိုတာရှိပါတယ်အဲ့တော့ကျွန်တော်အထွဋ်အထိပ်ဒီအာရဘီပါတာစကားအလွတ်တူလ်အာရဘီယာဒူရီအလ္လာဟူရှင်မြတ်ဖန်ဆင်းတော်မူထားတဲ့လူသားတွေမြန်အများဆိုအပ်တဲ့မှာအသုံးပြုနေတဲ့ပါတာစကားများဆိုအပ်တဲ့မှာမှုံမြဲဆုံးသောပါတာစကားဖြစ်တဲ့ဒီတွဲကြောင့်လည်းအလ္လာဟူရှင်မြတ်ရဲ့ကုရ်အန်ကျမ်းတော်မြတ်ကို inn anzalnahu qur'anan arabiyal la'ilakum taqilun adino ti shinan le taba paw nan le nayan dwe hochenga shime di qur'an janame ko arabiba da saka phin pocha do mu ke le arabiba di qur'an janome di arabiba da saka phit de tamanamme sallallahu alayhi wasallam di le arablu myo quraysh myo nwezu ma phit de islam lana ye atutipin chano ga muslim mya phit di dwe อิสลามบาดาဝင်များဖြစ်ဒီလိုအလောရှိမအယုံကြည်လိုက်နာအမေနာခံတော်ဒူမားဖြစ်ကြသည့်အတွက်ကျွန်တော်တို့တာဒနာอิสลามတာဒနာရဲ့အခြေခံဥပဒေကိုရမ်နဲ့ဆุนနာဟာဒီသ်တို့ပြီးအာရဘီလို့ဖြစ်တဲ့တက္ကະဒါပါဒါကြီးဘက်ကရှူတောင်းကကြီးမယ်ဆိုလို့ရှင်လူမှုရေးရှူတောင်းကကြီးမယ်ဆိုလို့ရှင်လည်းထို့ဒီလည်းမဲ့အာရဘီဘာသာစကားဒီလူမှုဆက်ဆံရေးမှာလည်းစီးပွားရေးမှာတော့လကောက်နိုင်ငံနိုင်ငံရေးမှာတော့လကောက်ကျွန်တော်တို့ပညာရေးမှာတော့လကောက်ဟာ ဘာသာစကားဆိုတာကအသိပညာရဲ့တော့ဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်တို့ကအာရဘီဘာသာစကားကိုမင်္ဂန်စွာနားရည်တဘောပေါက်ဖို့ရအတွက်ရည်ကြည့်တယ်ဒီလိုလောက်နေနေကျွန်တော်တို့အင်ရှာအလ္လာဟူသာအလာအလ္လာဟ်ရှမမာဂင်အရောပင်းဆက်ပြီးတော့ကျွန်တော်လေ့လာမြဲစာအုပ်ကတော့တိုင်စီရိုနာဝီရိုမိရရဲ့စာအုပ်ပဲဖြစ်တယ်တဒပညာရဲ့အာရဘီတဒပညာရဲ့အမျိုးသားအဲတည်းညို့ဗောနော်ဒီ စာအုပ်ရဲ့မူရင်းကတော့အနဟ်ဝุลဝါဒီဟုလအနဟ်ဝุลဝါဒီဟုလအမီရ်ဒီအ埃及နိုင်ငံကပေါ့နော်အ埃及နိုင်ငံကမူလဒါအဆင့်ចောင်းနာចောင်းသူများအတွေ့ရေးဆွဲထားတဲ့သင်ရိုးညွှန်းတမ်းညွှန်းတမ်းရှိတယ်ဖြစ်တယ်အတွေ့အတုံးအတွဲရှိတယ်အလ်ဂျူဇ်အော်ဝါလုဝဆာနီဝဆာလစ်အတွေ့အထိအတွေ့၃ပေါ့နော် အဲ့တော့ဒီစာအုပ်ကိုကျွန်တော်တို့ကအဓိကအတူချုပ်ပြီးတော့မြန်မာမှုပြုတ်လိုက်တာတိုက်စီရူနာဟဝီလိုအမီဖိထားပါဗါးတယ်ဒီနေ့ကျွန်တော်လေ့လာมาကတော့ဒီတိုက်စီရူနာဟဝီတိုက်စီရူနာဟဝီဒီဘက်ကလွယ်ကူတော့အနဟူတတပညာရဲ့ပေါ့နော်အဲမူလာဒန်ဇင်းဒုတိယအတွဲရဲ့သင်ခန်းစာဆက်ခုကိုကျွန်တော်တို့လေ့လာมาဖြစ်ပါတယ်အင်ရှာအလာဟုတာအလာအဲ့တော့ကျွန်တော်တို့က ที่ປີກેດແຕ່ຕິງກັນສາ16ປີຕໍ່ປີກેດແຕ່ຕິງກັນສາ14ບໍນໍ14ປີຕໍ່15 16 15ມາເຈົ້າເຮົາບໍ່ລືລາແກ່ໄດ້ເລໂຊລູຊິຍນາມດີຕາກຊີມุลອິສມີຕາກຊີມູລິສມີອິລາ મુ ຟຣາດິນວະ મુ ສະນາວະຈາມອະນາມດີທະຄຸກેງນະຄຸກેງ အများကိန်းဆိုပြီးတော့ရှိတယ်ဆိုတော့အကျောင်းကျွန်တော်တို့တင်ခန်းစာ15မှာလေ့လာခဲ့ပြီးဖြစ်တဲ့ဒါကပြီးခဲ့တဲ့တင်ခန်းစာမှာကျွန်တော်တို့တင်ခန်းစာ16မှာအများကိန်းကအများကိန်း၃မျိုး၃စားရှိတယ်ကြောင့် tarkisim jam'i ila jam'i taksirin wa jam'i almuzakkar salimi wa jam'i almuannas salim ဆိုပြီးတော့ဒီအများကိန်း၃မျိုးရှိတယ်ဆိုတော့ကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်เนาะအဲ့တော့ဒီနေ့ကျွန်တော်တို့ကဘာလေ <itation> ့လာမလဲဆိုလို့ရှင် i'rabul <im itation> musanna မစမ်းရဆ <íamos> <ap sant> <English> ိုတ <lush> ာကနှစ်ခုဂိမ်းပေါ့နခုဂိမ်းပြတယ်အဲ့တော့နမ် ਨੇ ပဲတက်ဆိုင်တယ်ဒီတခုဂိမ်းနှစ်ခုဂိမ်းအများကြီးဆိုတာနမ် ਨੇ ပဲတက်ဆိုင်တယ်เนาะနမ်ကျွန်တော်တို့ဝါကျဖွဲ့တဲ့အခါမှာကျွန်တော်အလုံသိရှိပြီးဖြစ်တယ်ဝါကျဖွဲ့တဲ့အခါမှာဒီစကားလုံးမျိုးစား၃မျိုးကိုကျွန်တော်တို့အသုံးပြုပြီးတော့ဝါကျဖွဲ့တယ်နံပါတ်၁ကအစ်စမွန်နမ်နံပါတ်၂ကဖီရီလွန်ခရီယာနံပါတ်၃ကဟာရဖွန်အက်ခေယာပေါ့เนาะမြန်မာလိုအက်ခေယာပေါ့ Uh, english ဆိုလို့ဆိုလို့ shift preposition ပ no, ေါ့เนาะ in တို့ on တို့ to တို့ဟဲ့လား at တို့စသဖြင့်ပေါ့ in to on to တို့ပေါ့เนาะ preposition حرفون ပေါ့เนาะဒီတော့ဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းညာက इराबुल मु စန်နာအ ల్ ము စန်နာဆိုရကံနှစ်ခုကြီးပြတဲ့နမ်เนาะနမ် ਨੇ ပဲတက်ဆိုင်နေเนาะဒီနမ် ਨੇ တက်ဆိုင်နေနှစ်ခုကြီးပြ แต่ดิสกะล้องบ่เนาะเอียร็อบဆိုတာကวาကြဖွဲ့စည်းပုံမူလို့မြန်မာလို့ပြူမူပြူတာတယ်အဲ့တော့တွေ့ရဒီเอียร็อบရအတ္တိပဲကเนเนရှင်းပြရမယ်เนาะเอียร็อบဆိုတာကပြီးခဲ့တဲ့သင်ခန်းစာမှာလည်းရှင်းပြခဲ့ပါတယ်เอียร็อบရအတ္တိပဲဒီဒီအနတ်ဟူပညာရဲ့မှာဥပစာပထမကျွန်တော်တို့အများန်းကောင်းထဲမှာမှတ်တာထားမှာက RB ပါတာစကားဒီအတ္တိပဲရှိတော့အတန်ဒီမူရင်ဟုတ်ပြီเนาะ မူရင်းဒီရပါလေအတိတ်ပဲရှိတော့အတန်အဲ့ဒါမူရင်းပဲကျွန်တော်ကုရ်အန်ကျမ်းတော်မြတ်ကိုပဲကြည်လိုက်ပါအလ္လာဟူရှေမေကဂျီဘရီအလေးစ္စလမ်ကိုပို့ချတော့မိတ်တော်မူတယ်ကုရ်အန်ကျမ်းတော်မြတ်ကိုဂျီဘရီအလေးစ္စလမ်ကအလ္လာဟူရှေမေကိုမမင်ဘူးတော့အတန်ကြားတယ်နော်အတိတ်ပဲရှိတော့အတန်အလ္လာဟူရှေမေထာနဝါးနေကြားတော့မူပြီး တမန်တော်မြတ်ဒီမီးမပေါ်မှာရှိတဲ့တမန်တော်မြတ်ထံသို့ဆင်းတက်လာတဲ့ကြီးပြည့်တဲ့ဆံကွယ်တမန်တော်ကပြန်လှည့်ပြီးတော့အဲ့ဒီအတန်အသေးပဲရှိတော့အတန်ကုရ်အာန်ကျမ်းတော်မြတ်ကိုပို့ချတော်မူခဲ့တယ်။ပြီးတော့မှဆာဟာဘာတဝါကကြီးများခင်မှာအဘူဘကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဝဖာကေလုမ်ပြီးတဲ့နောက်မှာအဘူဘကရာဒီယ္လာဟ်နဟူတာတိုင်လန်ဟူကဥမာရ် इब्नुल ခတ္တာဘရာဒီယ္လာအန်ဟူယတ်ချန်ပြုချက်ဖြင့်အလ္လာဟ်ရှင်မြတ်ရဲ့ကုမ္ပျုချက်ပေါ်ဒါလည်းအလ္လာဟ်ရှင်မြတ်တက္ဒီတမမမှုကြောင့်ဖြစ်တာပဲလို့နော် အဲ S <S <ess> ့တ <S ess> ေ <S ess> ာ့ကူရ်အန်ကျမ်းတော်မြတ်ကိုအတိတ်ပဲရှိတော့အတန်ကိုရေးသားတယ်အဲ့တော့ဆလောတာကမူရင်ဒီအတိတ်ပဲရှိတော့အတန်ကမူရင်เนาะအဲ့တော့အတိတ်ပဲရှိတဲ့အတန်ဆိုကျွန်တော်ကြားပဲကြားနေတာမမြင်နိုင်ဘူးဟုတ်တယ်နော်သူကနံပင်းဆိုင်ရပေါ့เนาะရုပ်ပင်းဆိုင်ရမမြင်ရသေးဘူးအဲ့တော့အေရော့ရဲ့သူရဲ့ဒီနားလေတဘောပေါ့မှာအေရော့ရဲ့အတိတ်ပဲဗါလဲဆိုလို့ရှိရင်အဲ့ဒီ အဘိဓေဘယ်ရှららိတော့အတန်ကိုတင်ဂေတအဖြစ်ကိုစားပြူတာတင်ဂေတဆိုတာဗါလဲမျက်စိနဲ့မြင်နိုင်တယ်เนาะအဲ့တော့မျက်စိနဲ့မြင်နိုင်တဲ့တင်ဂေတအဲ့ဒီတင်ဂေတကိုတို့ကအတန်ထွက်ရဲ့တင်ဂေတနခုလုံးတွဲတာဗောနော်နံပိုင်းဆန်ရကအတန်အဘိဓေရှိတော့အတန်ရုပ်ပိုင်းဆိုင်ရာဆိုမြင်ရတယ်ရုပ်ပိုင်းဆိုင်ရာကအဲ့ဒီအတန်ထွက်ရဲ့တင်ဂေတ เออไอ้ไอ้อะหาวสรุรนะอตันชื่อรออะอธิเบยชื่อรออตันเนี่ยไอ้อธิเบยชื่อรออตันเนี่ยติงกีดาကိုวาจဖွဲ့စီတဲ့ခါမှာဒီနခုခင်းရဲ့တွေ့ရဲ့အตันနေသားရဲ့တင်กีดาရဲ့ဘလို့ရှိသလဲဆိုတာကိုလည်လာတာဖွဲ့စီပုံမှုပေါ့အေရာဘလို့ခေါ်ဟုတ်ပြီเนาะဒါနံပါတ်ဒီဒါတခုနံပါတ်ဒီနောက်နံပါတ်9တခုကကျွန်တော်တို့ วาจาဖွဲ့စည်းတဲ့အခါမှာရပီမှာခုနပြောတဲ့အတိတ်ပဲရှိတော့အတန်ရဲ့အခြေအနေအနေထားဒီ၄မျိုးရှိတယ်၄မျိုးပဲရှိတယ်เนาะ၅မျိုးလည်းမရှိဘူး၄မျိုးပဲ၆မျိုးလည်းမရှိဘူး၄မျိုးကွဋ်တိနံပါတ်၁ကမာရ်ဖူအຸນုခိုရဲမာရ်ဖူအຸນတာအတန်အတိတ်ပဲရှိတော့အတန်ထွက်ရဲ့အနေထားတမျိုးရဲ့အနမီအခေါ်ော့မာရ်ဖူအຸນအဲ့ဒီမာရ်ဖူအင်မူရင်းတင်ကလေးတည်းသောမဖြစ်တဲ့ မာရဖူနာမာရဖူဆိုတာဘာလဲလို့မေးရင်တော့အတန်အတန်ထွက်တဲ့မျိုးရဲ့အခြေအနေကိုခေါ်တာမာရဖူအဲ့တော့အဲ့ဒီအတန်ထွက်ရဲ့တင်ဂိဒမာရဖူရဲ့တင်ဂိဒကဘာလဲသွမ်မတ်တွ့ရဲ့မူယင်းတင်ဂိဒာပြောရမယ်နော်အလအလာမတ်အစလီယမူယင်းတင်ဂိဒမူယင်းလို့ပြောတဲ့ခါမှာဘာရှိမလဲအခွဲရှိမယ်နော်အခွဲရှိမယ်မူယင်းကတော့အဓိကရတဲ့အများဆုံးအခွဲလေးတွေရှိတယ် အမရဖူကမူရင်ရှိမယ်အခွဲရှိမယ်မရဖူရဲ့တင်ဂေဒါသောမတ်မူရင်ကနော်တခါဒုတိယအခြေအနေကခုနအခြေအနေလေးမျိုးလို့ပြောထားတယ်နော်ဒုတိယအခြေအနေကမန်စုဘွန်မန်စုဘ်တအားအတန်ထွဲ့အခြေအနေတစ်မျိုးပဲအဲ့ဒီအတန်ထွဲ့အခြေအနေမူရင်တင်ဂေဒါကမန်စုဘွန်မူရင်တင်ဂေဒါတိဖတ်တဟဖြစ်တယ်ဖတ်ဖတ်တဟနော်မူရင်အဲ့တော့အခွဲရှိမယ်နော်မူရင်ပြောရင်အခွဲရှိမယ်နံပါတ်3က マジュルルンマジュルルマジュルレอตันถั่วเดอนีทาอเชนีตะเมียวเอดีマジュルルอตันถั่วอเชนีเนี่ยติงกีดาดิมูยิงติงกีดาดิกัสรออဖြစ်တယ်กัสรออมูยิงบ่เนาะอคွဲกะตฉะปုံดานปုံซันရှိ့មេเนาะအဲ့တော့ဒီຕົ้งခုကနာမ်เนี่ยတက်ဆိုင်တယ်မာရဖူမန်ซูမဂျルルနာမ်เนี่ยတက်ဆိုင်တယ် နာမကနံပါတ်၄မရှိဘူးမဂျူဒီမဂျီ zoom ဆိုတာမရှိဘူးမဂျီ zoom မဂျုံလာတဲ့အထွေရဲ့အခြေအနေတမျိုးပဲသူ့ရဲ့တင်ဂိဒါကမွင်းတင်ဂိဒါက sukun sukun နာမ sukun မရှိဘူးနော်တင်ဂိဒါမှာ sukun ကခရိယာนပဲတည်းဆိုင်ဟုတ်ပြီနော်ခရိယာမှာကြတော့ marfuu ရှိမယ် mansub ရှိမယ် majzum ရှိမယ်ခရိယာမှာကြတော့ majrur မရှိဘူး kasra မရှိဘူးနော် တကူဥဇပတ်မှာတဘောပေါက်မယ်တဘောပေါက်ပြီးရင်ကျွန်တော်တို့သင်ခန်းစာစကြရအောင်ဒီနေ့သင်ခန်းစာကအေရရဘุลမူဆန်နာမူဆန်နာဆိုတာနှစ်ခုကိန်းရဲ့ဝါကျဖွဲ့စည်းပုံကတွေ့ရတဲ့အတန်ထွေဘယ်လိုရှိသလဲတွေ့ရတဲ့သင်္ကေတဘယ်လိုရှိသလဲကြည့်ရအောင်နော်အဲ့တော့ဒီနေ့ကျွန်တော်တို့ကအဥပမာဝါကျအုတ်စုပဏ္စုရှိမလဲဆိုလို့ရှိရင်အုတ်စုသုံးစုရှိမယ်ကာဂျီကာဂွေကာငေကာဂျီရဲ့ကာဂွေရဲ့ကာငေ ကကြီအုစမကကာလikuှမ သဝာကာလ guတ ma Mosခမော ခင်းပြာနပမ။အနာကမ fuခြမှိ် မတ်အ်မ်သိခာပလောတကြလမအက်အကတလ်သန်တိ်မက်ကာလးကရှိမ်ာကာ်ကု်ကတင်မာမုပြာခး တစpaမ။ တော်တော်ဒီမုဆ္စဏာဒီအုတ်စုခခွေมาတော့သူကမန်စုဗချေနေဖြစ်မြဲမန်စုရဲ့ချင်းเนี่ยရဲ့တင်ကိတာဘာလဲကျွန်တော်တော်လေ့လာမှာเนาะအုတ်စုကငယ်အုတ်စုနံပါတ်3လည်းအဲ့ဒီတိုင်းမှာအုတ်ဒီဝါကျ၄ခုရှိမယ်ဝါကျတစ်ခုစီတစ်ခုစီတိုင်းမှာမုဆ္စဏာနှခုပြနှခုဂိမ်းပြတယ်နံတစ်ခုပါဝင်မယ်အဲဒီအုတ်စုကငယ်အုတ်စုနံပါတ်3มาတော့ဒီမုဆ္စဏာရဲ့အခြေအနေကတော့ majruur ဖြစ်မယ်အဲ့တော့ majruur ရဲ့တင်ကိတာဘယ်လိုရှိသလဲเนาะ marfu mansub majruur တူကုန် Yeah musanna နဲ့သက်ဆိုင်တော့သူရဲ့တင်ကိတာဘယ်လိုလဲဆိုတော့ကျွန်တော်လေ့လာมาဖြစ်တယ်เนาะ usuqaji မှာကအဲဝါကျလေးခုက musanna တို့ဒီ marfu အခြေအနေရှိမယ် usu number 2ခခွေးမှာက mansub အခြေအနေ number 3မှာက majruur အခြေအနေအဲ့တော့ကောင်းပြီကျွန်တော် usuqaji စကြည့်အောင် အစကကပ်ကာလရမာအစကကးမ်ကကနပလရပွလတလပ်လတ။လပ်လပကရာု်းတ်အတေပ်တမင်းလုတာသကစာခဲ့ည်တစောက်တာရောကာသာပော်တူစာရောကာော်ူကာခ်ကာလာပကုတသ။အာတာောကးေော်။ ကလေးယောက်ျားလေးနေအောင်ဗောနော်အဲ့တော့လာအီဘယ်ဝလာဒာနီဝဂျာဘူလဲတကမှာကလေးနေအောင်ဒီဆော့ကစားခဲ့ကြနေတော့ဝဂျာဒီပြီနော်အဲ့တော့ဒီဝဂျာမှာကျွန်တော်လေ့လာလိုက်ပါဘယ်စကလုံးကမူဆန္နာဖြစ်မလဲပယ်စကလုံးကပယ်စကလုံးကနှစ်ခုခြင်းကိုပြရတလေဟုတ်တယ်အလဝလာဒာနီနှစ်ခုခြင်းပြရတယ်အဲ့တော့ဒီနေရာမှာကြည့်လိုက်ကျွန်တော်တို့အဲသူကမာရဖူမာရဖူဆိုတော့သူကဖာအီဖြစ်နေတာကိုနော် ကလိနယောက်ကကစားတယ်ဆိုတော့ဘ누구ကကစားတာလဲကလိနယောက်ကစားတယ်အဲ့တော့ကစားတော့တူဆိုတာ subject fa'il ဖြစ်တယ် fa'i ဆိုတော့ marfu ဖြစ်ရမယ်ဆိုတော့ကျွန်တော်လိလာခဲ့ပြီးတာဖြစ်တယ်เนาะအတွေ့တင်ပါ marfu ရဲ့အခြေအနေတွေ့မူရင်း marfu ခုနကကျွန်တော်ပြောထားတယ် marfu တွေ့ရဲ့မူရင်းတင်ကြတာဗာလဲ dhamma ဟုတ်တယ် dhamma ဒီမှာ dhamma တွေ့သလား dhamma ရှိသလားမရှိဘူးဒါကဒါဆိုလို့ရှိရင် musanna က မရဖိ ua, no? u, uru, al ု့ရှင် imasulushin တို့ရေတင်ဂီတာကသွားမမှမဘူးသူကအလ if နဲ့နွန် ਨੇ နော်တို့ရေတင်ဂီတာကအလ if နဲ့နွန်ဒါကမူရင်းတင်ဂီတာမဟုတ်တော့ဘူးဒါကကျွန်တော်လအလာမတ်ူလ်ဖာရိယတူလ်ခိုရဲအခွဲတင်ဂီတာဟုတ်ပြီနော်အဲ့တော့ဝလာဒန်နိနာနိအာနိဝလာဒန်နိအာနိနောက်ဆုံးနော်အ Ilmu နာဟ်ဝိဆိုတာ ကြဖွ််ာကာဖ်ပုခ််နခတလားနကအနသာပာ်ောဆ်အဝတနာနာောဆအတွာအအအသကကနအကက်ကျကကခ်ပ။ นี่จนรู้เล่าแล้วก็ error มุซันนะนะคู่เกินเยวาจะภ្វက်สีบ่มุมัรฟูมาするしงมัรฟูอเฉินนี่มาするしงอัลมุซันนะนะคู่ปะเกิงก็ตุ๋ยเต็งกิระบาแลมัรฟูอเฉินนี่มาเอาเดอลิฟเนนูเนหุบีเนาะอ่าวาจะนัมเบอร์อุซูกาจีเยนัมเบอร์1เนาะอุซูกาจีมาวาจะ4คู่สิเมเนาะนัมเบอร์1จีอองนัมเบอร์1จ้ะรอวาจะนัมเบอร์1กะอิตตะฟะกัชชารีกานี اتفق الشريكان اتفقا ဒီခရိယာတခုတည်းတလုံးတည်းရဲ့အသေးပေက اتفق ဆိုတာ to ရောက်ကြတဲ့ to တဘောတူခဲ့ဒီဟမ် اتفق က to တဘောတူခဲ့ဒီနော်အရှရီကာနေဆိုတော့ကဖက်ဆက်တူနှစ်ယောက်ဖက်ဆက်လုပ်ငန်းလုပ်တဲ့တူနှစ်ယောက်ဗောနော် အဲ့တော့ဒီစကားလုံးနှလုံးကိုကျွန်တော်တို့ကဝါကျဖွဲ့စည်းလိုက်တဲ့အခါမှာ ittafaqa sharikani ဖက်ဆက်တူနှစ်ယောက်ဒီတဘောတူခဲ့ကြသည်ပေါ့နော်အဲ့တော့ဒါဝါကျဣဒိပဲအဲ့တော့ဒီဝါကျမှာဘယ်စကားလုံးကမူဆန္နာဖြစ်မလဲ?နှစ်ခုခင်းပြတဲ့စကားလုံးမှာဘယ်စကားလုံးလဲဟုတ်တယ်အရှရီကာနေနော်အဲ့တော့အရှရီကာရဲ့နောက်ဆုံးမှာကြည်လိုက်အဲ့တော့ဖက်ဆက်တူနှစ်ယောက်ကတဘောတူခဲ့တယ်ဆိုတော့ဖက်ဆက်တူနှစ်ယောက်က ตบอดูรอดูเนี่ยဖြစ်တယ်အဲ့တော့ fa'il ပေါ့เนาะ subject ဖြစ်တယ် fa'il fa'il ဆိုလို့ရှိရင် marfu marfu ဆိုတော့ဒီနေရာမှာ marfu ရဲ့တင်ဂိရာကဘာလဲဘာမလားမဟုတ်ဘူး alif nun နဲ့เนาะအဲ့တော့ကျွန်တော်ဥနောက်ထိမှာမှတ်ထားမှာ musannadi marfu အခြေအနေမှာသူ့ရဲ့တင်ဂိရာဒီ alif နဲ့ nun ဖြစ်ဒီတာလေးပဲเนาะကောင်းပြီဒီတိုင်းပဲနောက်วาจกထัจချအောင် วะจะลีคลัวดีได่แม้ดูดูเว้เนาะโตดรอวาจะภัวอะเดบไกกัวราบ่เนาะดําเมอะรมุซันนะยะอะรบะดูดูเว้อะรซะภัวซีปุมฉีนี่ภัวซีปุมมูวาดูดูเว้วาจะนัมบะ3จิจาอย่างจนเราออรอกัตตูยมูฮีนกะออรอกัตเนาะออรอกัตออรอกะยะมูฮีนเดบไกตัวตูมะบ่เนาะตูมะแท้ฉิซงตูมะบ่โหดิตากะตูมะอูยือน အဲတတ်မဲ့ဆိုလို့ရှိရင်၎င်းဘောနော်တိရွဝေတာတိရွဝေရဆိုတော့တိပင်ကတိရွထွက်လာတာအဲ့တော့ကျွန်တော်တို့ကတတ်မဲ့ဆိုတော့၎င်းတုံးတာဘောနော်အဲ့တော့ out ro qat ya de beri la gaung ti yoe wei khe di ဘောနော်တိရွတွေထွက်လာတာပေါက်ထွက်လာတာဘောနော် ash jaratan ni ဆိုတော့ tibbin nabin ash jaratan ni tibbin nabin ဒီစကားလုံးခုဆက်လက်တော့ဝါကျဖြစ်သွားရော اورقت الشجرتان تي ပင်ပင်တီတီ่วยเหมียบ่เนาะตี่วยเหมียบ่เว่แค่ดิอย่วยดิถွက်หลาบีบ่ถွက်แค่บีบ่เนาะเอ้อတော့ဒီเนี่ยมาต่วยเหมืองကเอาရတ်เนาะสุกุนရှိတယ်เนาะต่วยเหมืองကเอาရတ်အဲ့တော့ဒီมาလဲစุกุนเนาะဒီมาလဲစุกุนဆိုတော့အာရဘီမှာစุกုနဲ့စุกုနဲ့ဆက်လို့မရဘူး اورقتش ဆက်လိ <hel> ု့မရဘူးเนาะဆက်လ sí. sí. ိ so ု့မရတော့ဒ no? ါက so ျ sí ွန်တေ sí. ာ်ဗါခေါ်တယ်လဲဆိုလို့ချင်း ਇltiqausak sakinaini සු ကूंရှိတဲ့အက္ခရာကအခုစုံတွဲတဲ့အခါမှာပထမအက္ခရာကိုကျွန်တော်တို့ကဒီနေရာမှာကသရာပြောင်းလိုက်မှဆက်လို့ရမယ် اورقتش شجرتين เนาะ اورقتش တင်္ဓမွင်းကတွေ့မွင်းက اورقت เนาะတွေ့မွင်းက اورقت အတန်ထွဲ့ကတိပြောင်းတော့အတန်ထွဲ့မှာပဲပြောင်းတာเนาะဆက်ဖတ်လို့ရအောင် ဆက်ဖက်လို့ရအောင်အဲ့တော့ဒီဝါကျမှာเนาะတိပိနိဘင်ကတိရွေဝေခဲရတယ်ဆိုတော့တိပိနိဘင်က subject file ဖြစ်တယ် file so marfu ဖြစ်တယ်အဲ့တော့ marfu ရဲ့တင်ကိတာက dhamma မူရင်းတင်ကိတာကဒီနေရာမှာသွားမတွဲရလားနောက်ဆုံးမှာမတွဲရဘူးဗာတွဲရတယ်လဲ alif နဲ့ nun နဲ့အဲ့တော့ musanna ဒီ marfu အခြေအနေမှာဆိုလို့ရှိရင်တွဲတင်ကိတာက alif နဲ့ nun musanna ဆိုတော့နှစ်ခုပြကိန်းเนาะနှစ်ခုပြကိန်းနံပေါ့ဟုတ်ပြီเนาะဓာတ်သူ့ရဲ့ဧရာဘလို့ခေါ်တယ်ကျွန်တော်တို့เนาะ ဒီမစ న్న ရဲ့အဲတင်ကိတာဗောမာရဖူအခြေအနေမှာဆိုလို့ရှင်တွေ့ရဲ့အတန်ထွက်တဲ့တင်ကိတာเนาะအတန်ထွက်ရှိတဲ့အတန်ထွက်ဆိုတာမမြင်ရဘူးနံပိုင်းဆန်ရရုပ်ပိုင်းဆန်ရမြင်ရတဲ့အရာအဲဒါတင်ကိတာဒါအီရော့အလာမတူလအီရော့လို့ခေါ်တယ်ဒီဒီနံပိုင်းဆန်ရအီရော့ကျွန်တော်ရုပ်ပိုင်းဆန်ရရတာကျွန်တော်အလာမတူအီရော့အတ္တအဓိပ္ပာယ်ရှိတဲ့အတန်ကိုတင်ကိတာပြုတင်ကိတာအဖြစ်ပြတာ အရင်အရင်ကလည်းကျွန်တော်ပြောခဲ့ပါတယ်နော်လူအာလူတယောက်ကတူကမွင်ရဲရမှာပြောင်းမူဟဲ့လားတူကဥဝတ်စာတော့ပြောင်းတယ်လीနော်ဒီခါဒီအားမှာအုတ်ထုတ်ဆောင်းမယ်ဒီခါညမှာဟဲ့လားကောင်းပေါင်းဆောင်းမယ်ဒီခါညမှာအနှွေးထဲဝတ်မယ်စရပိအလာမဒွန်းအလာမတ်တင်းကိတာပြောင်းတယ်ဒီလိုက်မယ်ဒီဒီဒီစကားလုံးရေပေါ့အာဥပမာပေါ့နော်တူကတင်ကိတာပြောင်းတယ်နော်ကောင်းပြီအဲ့တော့ကျွန်တော်တို့အုပ်စုကကြီးရဲ့အဲဒီဝါကျနံပါတ်၄ဆက်ကြည့်အောင်နော်ဟာတော်ရယ်မူစာဖီရာနီ حضر المسافراني حضرat ဒီသက်လုံးတဲ့ကြိယာသက်လုံးတဲ့သက်လုံးတဲ့ရဲ့အတ္ထပေက حضر ဆိုတာတူလာရောက်ခဲ့ပြီတူရောက်လာခဲ့ပြီပေါ့နော် al musafiran ဆိုတာ key den ယောက်အဲ့တော့와ကျဖွဲ့လိုက်တဲ့အခါမှာ حضر المسافراني key den ယောက်ရောက်လာခဲ့ကြသည်ပေါ့နော် key den ယောက်ရောက်လာခဲ့ကြသည်ပေါ့နော်အဲညောက်ဆိုတော့မြန်မာမှာကြောက်တော့အများကြီးဖြစ်တော့ အဲ့တ e. ေ mm ာ hmm. ့ဘ누구ကရောက်လာတာလဲခ లీ တဲ့နောင်ခ లీ တဲ့နောင်ရောက်လာတော့သူတို့ကသူတို့နောင်က فائل subject ဘောเนาะပြုလုပ်တော့သူအဲ့တော့ပြုလုပ်တော့သူ فائل မာရဖုဖြစ်ရမယ်မာရဖုကเนาะမူဆန္နာဖြစ်တဲ့တွေမာရဖုတွေ့တင်ကေတဒီအလ if နဲ့နွန်ဖြစ်တယ်เนาะအလ if နဲ့နွန်အဲ့တော့နံပါတ်1ကမူဆန္နာဒီမာရဖုအခြေအနေမှာဆိုလို့ရှင်ဘာဖြစ်မလဲအလ if နဲ့နွန်ဟုတ်ပြီเนาะ အဲ့တော့ကျွန်တော်တို့အုတ်စုခခွဲကြည့်အောင်နော်အုတ်စုခခွဲကအုတ်စုခခွဲမှာကြောက်တော့သူကမရဖို့မဟုတ်တော့ဘူးဒီမူဆန္နာနှစ်ခုပြဂိန်းကတော့နှစ်ခုဂိန်းပြတဲ့နမ်ကတော့မန်ဆူဘဖြစ်မယ်မန်ဆူဘအခြေအနေမန်ဆူဘအခြေအနေကဘာလို့လဲကျွန်တော်တို့ကြည့်အောင်တွေ့ရင်ကြားရပါလေမရဖို့မှာကအလစ်နဲ့နူနဲ့မန်ဆူဘအခြေအနေကိုတွေ့ရင်ကြားလို့ဖြစ်မလဲကြည့်အောင်နော်အဲ့တော့ เอออุปมาวาจะ4คุชื le, ire, su, su ire, ire, no. ่อมั้ย नंबर 1ก็กาฟะตุกาฟะตุဆိုတော့ကျွန်တော်ကสุလက်အစားပေးတယ်ချစ်မြင်တယ်สุสุပေးတယ်สุပေးတယ်สุချစ်မြင်တယ်ဗောเนาะဒီกาฟะตุဆိုတာကလူတစ်ယောက်ကကောင်းတဲ့လောက်ရဲ့တကူကိုလှုပ်လိုက်လို့ကိုယ်ဆုချတာကိုယ်အစားဆုချတာဗောเนาะ अल วလာဒိုင်းနီကလေးเนี่ยယောက် अल วလာဒိုင်းဆိုတော့ကလေးเนี่ย အဲ့တော့ကာဖတုကျွန်တော်စုချခဲ့သည်အလဝလာတိုင်းဒီကလေးเนียวအဲ့တော့ဝါကျဖွဲ့စည်းလိုက်တဲ့အခါမှာကာဖတุลဝလာဒိုင်းနီကျွန်တော်ဒီကလေးเนียวကိုစုချခဲ့သည်အဲ့တော့ပဒုကစုချတာလေကျွန်တော်စုချတာအဲ့တော့ကလေးเนียวကစုချချင်းခံရတာစုချချင်းခံရတာဆိုတော့သူကမောင်ဒီမာဖူလွန်ဘီဟိဘောနော်လှုပ်လှုပ်ချင်းပြုတ်လှုပ်ချင်းခံရတော့သူဖြစ်သွားတယ်အဲ့တော့ဒီနေရာမှာမူဆန်နာကပြုတ်လှုပ်ချင်းခံရတော့သူဖြစ်တယ်အဲ့တော့ မရဖူဘီဟီကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်เนาะပြန်လို့ချင်းခါတော့တို့ရဲ့နမ်ကအာရဘီမှာဝါကျဖွဲ့တဲ့အခါမှာတို့ရဲ့အချင်းเนี่ยပါလဲမန်စုဘွန်မောင်စုဘွန်အဲတော့မန်စုရဲ့တင်ဂိတရဒီမူဆနာကမန်စုဖြစ်တဲ့တင်ဂိတရကပါလဲယာနဲ့နွန်เนาะယာနဲ့နွန်အဲတော့မူဆနာရီမန်စုဘအချင်းนี่มาဆိုလို့ရှိရင်တို့ရဲ့တင်ဂိတရက ยานเนนูဖြစ <IC> <uz> ်ပါ đi เนาะဒါလေ segundo, းပဲမို့လွယ <can> ်လွယ်လေးပါပဲအဲနံပါတ်2ကြည့်ရအောင်ဝါကျနံပါတ်2ဝါကျလေးခုရှိမယ်เนาะအူစုခါくいมาလေနံပါတ်2ကဟာဒတ်စုဟာဒတ်စုကျွန်တော်ဇကာပြောခဲ့ဒီအရှရကိုင်းနီဖတ်ဆက်တူနှစ်ယောက်နဲ့เนาะအဲ့တော့ဟာဒတ်စုကျွန်တော်ဇကာပြောခဲ့ဒီအရှရကိုင်းနီဖတ်ဆက်တူနှစ်ယောက်အဲ့တော့ဒီနေရာမှာဟာဒတ်စုရှရကိုင်းနီဖတ်ဆက်တူ فَصَّتْ رُدُّ نَيَّاوْ ကိုကျွန်တော်စကားပြောခဲ့ပြီဗောနောတတော်များများမှာတော့ فَصَّتْ رُدُّ نَيَّاوْ နဲ့ကျွန်တော်စကားပြောခဲ့တယ်ဗောနောအဲ့တော့ဒီ فَصَّتْ رُدُّ န َيَّاوْ ကစကားပြောချင်းခံရတာကျွန်တော်ကပြောတာဆိုတဲ့ခါကျတော့ဒီစကားပြောချင်းခံရတာဆိုလို့ရှင်မဖိုလွန်ဘီဟီဗောနောမံစုဖြစ်ရမယ်เนาะမံစုပဲမံစုဆိုတော့မံစုပြေမွရင်းတင်ခဲ့တာကဘာလဲဖတဟ်တတော်ဒီနေရာမှာဖတဟ်ရှိသလားမရှိဘူးဗာနဲ့ ภาษาที่ได้ยาเนนุนะเออมุซันนากามังซุบเฉนี่มาสรุษินตุเอติงเกดากายานุนဖြစ်ดิနောက်ဆုံးมาเนาะวาจนะบท3 4เนี่ยไอ้ที่ไดมเป็นเนาะวาจา3เนี่ยนี่แหละอดุดูเปดิวาจา4คู่ลงกาอดุดูเปยาเนนุนะยาเนนุนะยาเนนุนะมุซันนาเยมังซุเยเฉนี่โตรอที่เจนเรากาที่ตะคู่แต่มกวาจา4 ကြည့်လို့ရအောင်ဟဟလာဒီစာ ਉ ပြုစုတဲ့စီစဉ်တဲ့အတူတွေကဥပမာဝါကျလေးခုကိုဟလာပေးရှင်းဖြစ်တယ်နံပါတ်၃ကြည့်ကြအောင်နံပါတ်၃ကတဆလကုတုတဆလကုတုဆိုတာကြော်တက်တာန ayan ကိုကြော်တက်တာတို့ခွာတက်တာတို့ပေါ့နော်အာတဆလကုတုကျွန်တော်တက်ခဲ့တယ်ကြော်တက်ခဲ့တယ်အရှာဂျာရာတိုင်းနီတစ်ပိနဘင်ဘိုးတစ်ပိနဘင်ကိုပေါ့နော်အဲ့တော့ မြန <chat> ်မာမာရောတစ်ပိနဗင်ကိုတတ်တန်လို့မပြောဘူးပေါ့နော်မြန်မာနာကတစ်ပိနဗင်ပေါ်တတ်ခဲ့တယ်ပေါ့နော်အာရဘီမာကရောတစ်ပိနဗင်ကိုတတ်ခဲ့တယ်ပေါ့နော်အဲ့တော့တစ်ပိနဗင်ကတတ်ချင်းခံရတာเนาะတတ်ချင်းကရောမာဖူလွန်ဘီဟီပေါ့နော် object ပေါ့ object မာဖူလွန်ဘီဟီလို့ခေါ်အာရဘီတို့ဒါကျွန်တော်အတွေ့အတယ်မှာလေ့လာခဲ့ပြီးဖြစ်တယ်။အဲ့တော့အာမာဖူလွန်ဘီဟီကမန်ဆူဘဖြစ်တယ်မန်ဆူရဲ့မူရင်းတင်ခဲ့တာပါလေဖတဟ်တိုးတော့ဒီနေရာမှာဖတဟ်ရှိသလားမရှိဘူး အဲ့တော့ဒါအခွဲတင်ကိတာပေါ့နော်အခွဲတင်ကိတာဖြစ်တဲ့ရာနဲ့နုံနဲ့မူဆန္နာဒီမောင်စုပအခြေအနေမှာရာနဲ့နုံဖြစ်တယ်နော်နံပါတ်၄လေးဒုတိယ၎င်းမယ်နော်နံပါတ်၄ကြည့်ကြရအောင် what da'atu ကျွန်တော်နှုတ်ဆက်နှုတ်ဆက်ခွက်ခွာနှုတ်ဆက်ခဲ့ဒီနှုတ်ဆက်ခွက်ခွာခွဲခွာခဲ့ဒီပေါ့အစလာမဝမ်လေးကိုနှုတ်ဆက်ခွက်ခွာခဲ့ဒီပေါ့အယ်မူဆာဖီရဝိနိကိဒေနယောက်ဒီတဲ့နှစ်ယောက်နော် what da'atu ကျွန်တော်နှုတ်ဆက်ခဲ့ဒီအယ်မူဆာဖီရဝိနိကိဒေနယောက်ကို အဲတော့ဝဒါအတုလ်မူဆာဖီရိုင်းနီကျွန်တော်ဒီခီးတဲတနေရောက်ကိုနှုတ်ဆက်ခွဲခွာခဲ့သည်အဲတော့အလ်မူဆာဖီရိုင်းနီဆိုခီးတဲတနေရောက်သူကနှုတ်ဆက်ခြင်းခံရတယ်နှုတ်ဆက်ခြင်းခံရတော့တော့ဘာလဲဒီဝါဂျာဖွဲ့စည်းပုံမှာဒီစကားလုံးကအာမာဖ်အူလွန်ဘီဟီပေါ့နော်အာအော့ဘ်ဂျက်ပေါ့နှုတ်ဆက်ခြင်းခံရတာကိုနှုတ်ချင်းခံရတော့သူဖြစ်တယ်အဲတော့နှုတ်ချင်းခံရတော့သူမာဖ်အူလွန်ဘီဟီကသူ့ရဲ့မူရင်းတင်ကိတာကဘာလဲမူရင်းတင်ကိတာကဖတဟ် တော်တော့ဒီနေရာမှာဖတဟရှိလာမရှိဘူးအဲ့တော့အခွဲတင်ဂီတာဖြစ်တယ်မူဆနာကမန်စုဖြစ်နေမှာဆိုလို့ရှိရင်တွေ့ရဲ့တင်ဂီတာဒီယာနေနွန်ဖြစ်မယ်ဟုတ်ပြီနော်တော့ဒါကအုစုခွဲနောက်ဆုံးအုစုကြည်အောင်အုစုကန်ငယ်ပေါ့နော်အုစုကန်ငယ်အဲအုစုကန်ငယ်ကြတော့မဂျရူတဲ့ခြေနေမဂျရူမူဆနာနကုကိန်းပြတဲ့နကုနော်အရေးအတွက်နကုပြတဲ့ဒီနမ်ကမဂျရူဖြစ်မယ်မဂျရူတော့ ဒါလေကျွန်တော်လေ့လာခဲ့ပြီးပြည့်တယ်เนาะမဂျရူဆိုတာကတွေ့ရဲ့အရှင်းမှာဟာရဖူဂျာတကုတ်ကိုရှိနေမယ်ဟာရဖူလ်ဂျာရီเนาะဟာရဖူဂျာရီဆိုတာနမ်ကိုမဂျရူဖြစ်စေတဲ့အက္ခရာပေါ့เนาะအာရဘီမှာတော့အက္ခရာခေါ်တယ်เนาะအဲအင်္ဂလိပ်မှာဆိုလို့ရှိရင် preposition ပေါ့เนาะမြန်မာလိုဆိုလို့ရှိရင်ဒီအက္ခရာပေါ့ခင်ဗျမင်းဆိုတာ to တို့ from တို့ into တို့ at to on တို့ under တို့เนาะ अब तो dari awal dari di itu ekhiya wo preposition เนาะကိုကျွန်တော်တို့เอ่อ حرف جر ကိုခေါ်ရေเนาะဒါကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်เนาะအဲ့တော့ဒီအုတ်စုကငယ်မှာကအဲမဒီမုစန်နာကမဂျရူဖြစ်တယ်မဂျူအဲ့တော့မဂျရူကိုကျွန်တော်သိတယ်မဂျရူမူရင်းတင်ကြတာပါလေဟုတ်တယ်ကသရရဖြစ်တယ်เนาะတတော်မုစန်နာမှာကသရာရှိတယ်လာကျွန်တော်ကြည့်အောင်เนาะ เอออุปมาวาจาอย่างนี ah ้อ ah ่ะอะตอยดูอะตอยดูဆိုတာကျွန်တော်ပေးခဲ့ဒီ अलकुरता ပေါ်လုံးကိုလीဆိုတာကအဲ့ွဲ့ अल ဝလာဒိုင်း ని ကလေးညောက်အဲ့တော့ကျွန်တော်အာရဘီမှာလက်ကလीလीထဲတုံးတယ်မြန်မာမှာတော့ကလေးညောက်အဲ့ွဲ့ပေါ်လုံးကိုပေးလိုက်ဒီလို့မပြောဘောเนาะကလေးညောက်ကိုပေါ်လုံးပေးလိုက်ဒီပေါ့เนาะတို့တော့လीကဒါအာရဘီရာကျွန်တော်ကလीထဲရတယ်เนาะ ตะလုံးชิงสีปล่อยน่ะตุ้ยตะလုံးชิงสีเปิงกูเอ่ออดีเบกะลีกะอွဲ့4บ่เนาะ4อွဲ့เอ้ออะดีวาจอดีเบกะอัรตวาอิตุลกุรอตะลิลวะลิลวะละดัยนีจนอนี้กะลีเนี่ยกูบอลล้มปี้แค่ดิเนาะบอลล้มปี้แค่ดิเอ้อบอลล้มกะปี้ชิงกันอ่ะเนาะจนอกูเล่าเนี่ยน่ะณคุเกยเนาะณคุเกยที่อัลวะละดัยนีอัลวะละดัยนีกะดีเนี่ยมาบาผิดตาเลยตุ้ยวาเซอวาจภั่กสีบုံเนี่ยตุ๊ยอ่ะ பே ချီနေมาရှိတယ်လေမရဖူလာ mansub la majrula majrur ဟုတ်တယ်ဘာကြောင့် majrur လဲ li ရှိတဲ့အတွက်ကြောင့် li เนาะ li က harful jar ဒီ li ဒီ due ຫນောင်းมาရှိတဲ့နာမ်ကို majrur ဖြစ်စေတယ်ဒါကျွန်တော် <li> လာခဲ့ပြီဖြစ်တယ်เนาะအဲ့တော့ဒီ musanna နှစ်ခု gain ပြတဲ့ဒီနာမ် دي majrur ဖြစ်တယ်ဒီ waja มาဒီ waja ဖွဲ့စည်းပုံမှာ အဲ့တော့ majuro ဆိုတော့တွေးရင်တင်ကေတာမွင်းတင်ကေတာရှိသလားကဆရော့ရှိသလားမရှိဘူးမရှိဘူးကဆရာမရှိဘူးတော်တော့အဲ့ဒီကဆရာရဲ့အစားဘာရှိတာလဲရာနဲ့နွန်နဲ့ mansub လို့ပဲ mansub เนี่ย majuro အတူတူပဲမူဆန်နာမှာရာနဲ့နွန်ရာနဲ့နွန်နော်အဲ့တော့ဒါဒီနေ့ကျွန်တော်သင်ခန်းစာကအတေကဒါလေးကိုရေးလိမ့်လာတာနော်အဲ waja number 23လေးအတူတူပဲနော်တို့က waja အဲအတေးပဲဒါ क्वे ရောမယ်ပိုစကလုံး क्वे ရောမယ်မူဆန်နာရဲ့အခြေအနေကတော့ရာနဲ့နွန်ရာနဲ့နွန်နော် ကျွန်တော်ကြည့်ကြရအောင် each taraytu ကျွန်တော်ဝယ်ခဲ့သည် min ဆိုတာကမအရှရကိန်းဖြတ်ဆက်တော်တဲ့ညောင်းเนาะအဲ့တော့ each taraytu min ash-sharikaini ဖြတ်ဆက်တော်တူညောင်းထံမှကျွန်တော်ဝယ်ခဲ့သည်ပေါ်ဒီပဲကเนาะအဲ့တော့ဒီဝါကျမှာနှခုပြဂိန်းကနမ်ကပဲစကားလုံးလဲအရှရကိန်းဟုတ်တယ် အဲ့တော့တွေ့ရဲ့အခြေအနေကမာရဖူအလာမန်ဆူဘလာမဂျရူလာဟုတ်တယ်မဂျရူဖြစ်တယ်။ဘာကြောင့်မဂျရူဖြစ်တာလဲတွေ့ရဲ့အရှိမှမင်းဆိုတဲ့ဟာရဖ်ဂျာဖြစ်လို့။အဲ့တော့မဂျရူဖြစ်တော့တွေ့ရဲ့တင်ကလေးတော့မဂျရူဆိုတာတင်ကလေးတွေ့ရဲ့မူရင်းတင်ကလေးကဘာလဲကသရ်။တို့တော့ဒီနေရာမှာကသရ်ရှိပါသလားမရှိဘူးတွေ့ရဲ့ရာနဲ့နွန်နဲ့နော်။ဒီနှစ်နွန်ရဲ့အောက်မှာရှိတဲ့ကသရ်ကမကြည့်နဲ့နော်။ဒါတွေ့ရဲ့မူရင်းဂိုင်ရှာရီဂိုင်ဆိုတော့ဒီဒီနည်းရောက်ကိုညွှန်းတာ။အဲ့တော့ဒီတွေ့ရဲ့တင်ကလေးကရာနဲ့နွန်လို့ကျွန်တော်ပြောပါတယ် मुस्नने अह तिंगीरा मजुरु ဖြစ်တဲ့အခါမှာမ जुरु အခြေအနေရှိတဲ့အခါမှာတွေ့ရေတင်ဂီရာဒီရာနဲ့နွန်ဖြစ်တယ်လို့ပြောရတယ်နော်တွေ့တင်ဂီရာဒါအယ်အလာမတ်ူလ်ဖာရီယတ်ူလုခိုရအခွဲတင်ဂီရာမွင်းတင်ဂီရာကကဆရနော်မွင်းတင်ဂီရာတော့အများဆုံးပေါ့နော်ဥပမာမီနัลလာဟီမီနလ်ဘိုင်တီကဆရနော်မီနလ်မဒရစတိ ကတ်စရောဗောနမူရင်းတင်ကြတာအဲ့ဒါကကောင်းပြီ vocabulary နံပါတ်၃ကြည့်အောင်ဒါနောတူကျွန်တေ न, न ာ်နီးကျွန်တော်နီးကတ်ခဲ့ဒီဗောနမီနက်တိပိနပင်းနဲ့ကျွန်တော်နီးကတ်ခဲ့ဒီနော်ဒီမှာအဲ့တော့ဒါနောတူဆိုတာကကျွန်တော်နီးကတ်ခဲ့ဒီအနီးနာတွားလိုက်တယ်ဗောဆိုလိုတာကအဲ့ approach ဗောနအဲ့ approach နီးနီးကတ် နီးကက်ခဲ့တဲ့ဒါနာဝတုဒါနာဝတုဆိုတာကျွန်တော်နီးကက်ခဲ့ဒီနီးကက်ဆိုတာအနိနာတွားလိုက်တာပို့ဆိုလိုတာကနော်ဒါနာဝတုမင်းဆိုတာကမနော်အရှဂျရတိုင်နီသတိပိနပင်းအဲ့တော့ဝါဂျဖွဲ့လိုက်တဲ့အခါမှာဒါနာဝတုမင်းရှဂျရတိုင်နီတိပိနပင်းနားကိုကျွန်တော်ကတ်သွားတယ်ပို့ဆိုလိုတာကနော်တိပိနပင်းနားကိုပေါ့နော် အဲ့တော့ဒီအရှက်ကြရတဲ့နေမြူဆန္နာဖြစ်တဲ့နှစ်ခု gain ပြเนาะသူကမာရဖူချင်းနေလားမန်ဆူဘချင်းနေလားမဂျရူချင်းနေလားဟုတ်တယ်မဂျရူပါကြောင့်မဂျရူချင်းနေဖြစ်တာလေသူရဲ့အရှိမှာဟာရဖူဂျာဆိုတဲ့ min ရှိတဲ့အတွက်ကြောင့်เนาะ min ဆိုတာ means ဆိုတာဟာရဖူဂျာရှိတဲ့အတွက်ကြောင့်သူကမဂျရူဖြစ်တယ်အဲ့တော့မဂျရူအရှက်ကြရတဲ့နေဒီမြူဆန္နာမျိုးသားအနှစ်ခု gain ပြတဲ့နမ်ကမဂျရူဖြစ်တယ်မဂျရူရဲ့မဂျရူရဲ့ဒီမြူဆန္နာရဲ့ tinggi dah ke balik. Kasra lah mahubu yanin nunik. No? Nau sung wajah lagi jauh. Nau sung. Usul kan ke. Nau sung wajah ke lagi Salam tu. Sudah. Cuma salam pergi. Assalamualaikum warahmatullahi wabarakatuh. Salam ni tak putar cengok. సల్లమ యుసల్లిము తస్లీమ్ బో న తస్లీమ్ ဆိုဆလမ်မိတာပူဂျာနဆ ల్లిము తస్లీమా တဆလမ်မိတာပူဒါဆလမ်တူဆိုလားကျွန်တော်ဆလမ်สู่၍နှုတ်ဆက်ခဲ့ဒီဗောနဆလမ်မိတာပူတာခဲ့ဒီလဲရတယ်เนาะဆလမ်တူအာအလာပြရမယ်เนาะဒီနေရာမှာအလာဆိုတာအပေါ်မှာဗောနဆလမ်ပေးတယ်ဗောအပေါ်အာရီမှာအပေါ်မှာလို့တုံးတယ်เนาะအပေါ် အတင်တို er ့အပေါ်ဗောနအတင်တို့ဗေ euh ာနိုင်ချမ်းမူတာယာအဲနိုင်ချမ်းတာယာချင်းအပေါင်းဗောတက်စလင်ဆာလာမဆိုတာဆာလာမတုံးဇာပ ീസ് ဗောနော်နိုင်ချမ်းတာမူအာလာအလေးကွမ်အလေးအတင်တို့ဗောရိုကြောပါစေဗောနအဲ့တော့ဆလမ်တူကျွန်တော်ဆလမ်မိတာပူတာကြီးနိုင်ချမ်းအဲပါစီဂျောင်းဗောနဆုတောင်းခဲ့ရပြောဆိုခဲ့ရအလားအပေါ်မှာအယ်မူစာဖီရိုင်းနီခရီဒေနရောက်အပေါ်မှာ Ero wajah boleh dekat ma. Salam tu alal musafirai ni. Ki de ni yao ku jano salam. So ke de bo suru no. Ero di wajah ma musanna naku ke impian nam ga beza galong Hau de al musafirai ni. Ero di al musa fi ga. Tui aci ni ga marfu aci ni la. Mansub aci la. Majurur la. ဟုတ်တယ် majrur အခြေအနေ။ဘာကြောင့်လဲတွေ့ရဲ့အရှင်းမှာ ala ဆိုတဲ့ harfujarr เนาะတွေ့ရဲ့ jarr majrur ဖြစ်စီတယ်အဲနာမ်တစ်ခုကို majrur ဖြစ်စီတယ်ဒီအခေယာရှိလို့ဗောနောအဲ့တော့ al musafir ရဲ့နေရာမှာ majrur ဖြစ်ပြီအဲ့တော့ majrur ရဲ့တင်ကိတာမူရင်းတင်ကိတာကဘာလဲ kasrah တော့တော့ဒီနေရာမှာ kasrah လာမဟုတ်ဘူးတို့อ่ะ ya နဲ့နုံ ਨੇ အဲ့တော့ဒါဒီနေ့ဒီနေ့ကျွန်တော်ရဲ့သင်ခန်းစာပဲเนาะကျွန်တော်သင်ခန်းစာဘာလဲ အဲကျွန်တော်ကြည့်ကြရအောင်တူတင်နာလောက်ပြီးရင်ကျွန်တော်ကြည့်ကြရအောင်ဒီမူဆန်းနာရဲ့ဝါကျဖွဲ့စည်းပုံဘာဘယ်လိုရှိတဲ့လဲเนาะအဲ့တော့ကျွန်တော်တို့ကခုနကတည်းကကျွန်တော်ဝါကျသုံးအုပ်စုသုံးစုပေါ့เนาะကာဂျီရယ်ခါခွေးရယ်ကငရယ်เนาะဒီဝါကျများကိုเนาะကျွန်တော်က၄လာလိုက်မယ်ဆိုလို့ရှိရင်ဝါကျအတိုင်းဝါကျအတိုင်းเนาะ အုတ်စုတိုင်းမှာဝါကြလေးခုရှိစီရှိတယ်အဲ့ဒီဝါကြတိုင်းမှာနောက်ဆုံးစက္ကူကြည်လိုက်ရင်အလုံးအလုံးဟာနော်စက္ကူတိုင်းစက္ကူတိုင်းနောက်ဆုံးစက္ကူကဘာလို့ညွန်ပြနေရလဲနှစ်ခုကိန်းညွန်ပြတယ်နှစ်ခုကိန်းဆိုတော့မူဆန်နာပေါ့နော်မူဆန်နာကိုရှိတယ်ဆိုတော့မြင်ရတယ်အဲအုတ်စုနော်ကျွန်တော်တို့အုတ်စုဂါကြီးမှာကအဲ့ဒီမူဆန်နာရဲ့တင်ဂေရဘာတွေ့ရသလဲအလ if နဲ့နွန်နော်အုတ်စုခကွေရဲ့ဂငေကရာနဲ့နွန်ကျွန်တော်တွေ့ရတယ်နော်ဒါဘာညွန်ပြနေတော့တွေ့ရတယ်အဲ့တော့ အစုကကြီးက alif ne nu va phit ba jao ne tu faa e phit lo faa e ni so ba le pyu lo do tu pyu lo do tu a lo pyu lo do tu marufo phit de no a lo marufo ga tu ye tin gira muin tin gira ba le marufo ga do ma tu do mu san na ma do ma mishi bu tu ye tin gira ga akwe tin gira muin tin gira ma ho bu akwe tin gira ga ba le tin gira ba le alif ne nu no la ebal wala da ni hobi no a lo ကုနာလိုပဲကျွန်တော်ကျွန်တော်ကြည့်ခဲ့တဲ့အတိုင်းပဲအုတ်စုခခွေးပါကလေးလိုပဲနော်ဝါကြလေးခုရှိတယ်နော်ဝါကြလေးခုရှိတယ်တခုစီတိုင်းရဲ့နောက်ဆုံးစကားလုံးကမူဆန္နာဖြစ်တယ်နော်အာမူဆန္နာတိုင်းမူဆန္နာတိုင်းမဖအူလုံဘီဟီဖြစ်နေတာနော်မဖအူလုံဆိုတော့လုပ်ပြုတ်ခြင်းခံရတော့လူပြုတ်လို့ခြင်းခံရတော့လူကတော့မန်စုဖြစ်တယ်မန်စုပြည့်မူရင်းတင်ခဲ့တာကဘာလဲဖတဟနော်တတော်မူဆန္နာမှာဖတဟမရှိဘူးသူကအခွဲ့တင်ခဲ့တာသူကအခွဲ့တင်ခဲ့တာကဘာလဲယာနဲ့နွန်နဲ့ ยาเนน ুনে เออมุซันนะรีมัมซูบมาဆိုလို့ရှိရင်တွေ့တဲ့တင်ကြတာဗါလဲยาเนนွ။အဲ့တော့โทนีတိုင်းမဲ့ majrur มุซันนะက majrur ဖြစ်တဲ့အခါမှာ majrur အခြေအနေเนาะมุซันมา majrur အခြေအနေမှာဆိုလို့ရှိရင်လေသူကยาเนนွเนเนาะมัมซูบเน majrur အခြေအနေကအတူတူပဲยาเนนွยาเนนွเนาะဒါအဓိကဒီနေ့ကျွန်တော် <li> လာတဲ့သင်ခန်းစာပဲ။ဒါတော့တဘောပေါောင်ဒီနေ့သင်ခန်းစာလို့ဘောပေါောက်ပြီ။เนาะအဲ့တော့ အဲအဲဒါကြောင့်မလို့ဒါကိုကျွန်တော်တို့ကအမဆန်နာဗောနောမဆန်နာနှစ်ခုခင်ဗျာမာဖူအခြေအနေနော်မာဖူအခြေအနေကဘယ်လိုရှိသလဲတွေ့တင်ကြတာနော်မန်စုဘယ်အခြေအနေတင်ကြတာပါလဲမဂျူအခြေအနေတင်ကြတာပါလဲမာဖူဆိုလို့ရှိရင်အလစ်နဲနုံနော်အလစ်နဲနိုအဲမန်စုဘယ်အခြေအနေကပါလဲတွေ့တင်ကြတာမဆန်နာတင်ကြတာပါလဲယာနဲနုံနော် မဂျရူရမူဆန္နာကမဂျရူအခြေအနေဖြစ်တဲ့အခါမှာတို့ေတင်ရပါလေရာနဲ့နောဟုတ်ပြီနော်အဲ့တော့ဒါကျွန်တော်တူတေတနာလုပ်ပြီးတဲ့နောက်မှာကျွန်တော်ရရှိတဲ့ပုံဒီနီးကပါလေအယ်လ်ကာအိဒါကာအိဒါပုံဒီနီးကမူဆန္နာနကုကိန်းဒီတဲ့နော်တို့ေကျွန်တော်ရရှိတဲ့ဒီပုံဒီနီးပေါ့ကျွန်တော်ရရှိတော့ပုံဒီနီးအယ်လ်ကာအိဒါသူကပြောတယ်လေဆိုလို့ရှိရင် يُرْفَعُ الْمُثَنَّى بِالْأَلِفِ وَيُنْصَبُ وَيُجَرُّ بِالْيَاءِ امم مُثَنَّى နှစ်ခုချင်းဒီမာရ်ဖူအခြေအနေမှာဆိုလို့ရှိရင်တော့သူကသူကမာရ်ဖူအခြေအနေဖြစ်တဲ့အခါမှာဆိုလို့ရှိရင်သူရဲ့တင်ဂီတာကအလ if နဲ့နွန်နော်မန်ဆူဘအခြေအနေနဲ့မဂျရူဘအခြေအနေမှာသူရဲ့တင်ဂီတာက ยานเนนูဖြစ်ပါဒီဒါကျွန်တော်ဒီနေ့ကျွန်တော်သင်ခန်းစာပဲဒါလေးเดี๋ยวตบอกป่าวย์ตะนี้သင်ခန်းစာตบอกป่าวบีเนาะอัลฮัมดุลิลลาฮ์ฮาซาฮุวะดารัสนาัลยอุมกอดดารัสนาอานิลมุซันนะวะอิรอบิฮิมุซันนะเนี่ยตัวเยวาจဖွဲ့စည်းပုံကိုကျွန်တော်လေ့လာခဲ့ချင်းဖြစ်တယ်ဒါกูตบอกป่าวย์อีซาฟะฮิมဒါฮาฟะกอดฟะฮิมตุดดรสပါกูตบอกป่าวย์သင်ခန်းစာตบอกป่าวบีအဲ့တော့ဒီနေ့ကျွန်တော်သင်ခန်းစာตบอกป่าวบีแล้วนောင်းมาကျွန်တော်ရဲ့လေ့ကျင့်ခန်း เอ่อณครุช <laughs> ื่อดิชงาณครุดิชงาณบัตติกาเนาะออบาวาจาเมียมาเนาะวาจาดิปี้ท่าได้บ่เนาะออบาวาจาเมียมาจันเราเอ่อตีวาจาดิวาจาดิมามุซันนาชื่อเลยบ่เนาะมุซันนาดิพอทุบไปมั้ยไอ้ดิมุซันนากะ အမရဖူလာမန e ်ဆူလ e ာမဂျရ eh, ူလ no? ာခ um ျီနီးနော်ကျွန်တော်ရေးပေးမယ်နော်အဲ့တော့ကျွန်တော်တို့ဒါပြီးရင်ကျွန်တော်အီရတ်ကြည့်အောင်နော်အီရတ်အီရတ်ဥမာကျွန်တော်အီရတ်လောက်တာဖွဲ့စည်းပုံကိုပြလိုက်ဒီမှာအဲဒီမှာယဂျူရူလာအဂျလာတာဂျာဝာဒာနီနော်ယဂျူရူလာအဂျလာတာဂျာဝာဒာနီမင်းကောင်ကမင်းကောင်းကောင်မင်းကောင်းမှာရိုးရိုးမင်းမူအာဂျာဝာဒန်ဆိုတော့မင်းကောင်အပြေးတန်တဲ့မင်းပေါ့နော်အားတန်တဲ့မင်း main gao na gao di le ko swae ni ja di no a lo ya juro ga no tukujin al e raq so da ga waja phwae si bon mu ma waja phwae si bon ni ma waja ma pa si de za ka long ka long chin ta long chin si ye tu ye tan bo ko chi da tu ye tan bo ko chi da no a lo i ha juro ga no du wa marfu a phit de no no wa fil mudhari bo no fil mudhari marfu a phit de အလာမတူရာဖီဟီဘိဒမ်အဇ်ဇာဟီရူအလာအာခီရီဟီဗောနော်အဲ့တော့ယဂျူရူဆိုတာဖေလုမူဒါရီဖြစ်တယ်အနာကတ်ပစ္ဆုတ်ပန်ကာလာပီယနဲ့အနာကတ်ကာလာပီကရိယာပြတ်တော့မာရဖိုဖြစ်တယ်တွေ့ရဲ့တင်ဂီတာတီသောမာဖြစ်တယ်နော်အလာအာဂျာလာတဆိုတာလဲကဆွဲချင်းခံရတာကိုနော်အဲမင်းကောင်းနှောင်းကောင်ကလဲကိုဆွဲတယ်ဆိုတော့ဒီလဲကဆွဲချင်းခံရတဲ့တွေ့တော့ مفعول به เนาะ دو มา فولو بي ဖြစ်တယ်မံစုပြုတ်လို့ချင်ခံရတော့ดูပါမံစုဖြစ်တယ်တွေ့ရတွေ့ရတင်ဂရပါလေဒီမံစုတင်ဂရကဖတဟเนาะတွေ့တင်ဂရကဖတဟเนาะနောက်ဆုံးမှာအဲ့တော့ဂျဝာတန်นี่ကมุซันนาမင်းငါးកောင်ဆွဲတော့တို့ကมุซันนาမင်းငါးဆွဲတော့တို့ကဖအီเนาะ subject အဲ့တော့ဖအီမာရူအဲ့တော့တွေ့တင်ဂရပါလေမွန်မာလမဟုတ်ဘူးအလီးနံเนาะအလီးနံ အဝါကျပစ္စည်းဘုံမူมาเนาะကျွန်တော်စကလုံးတိုင်းစကလုံးတိုင်းတန်ဖို့ကြည့်ချင်းဖြစ်တယ်အဝါကျနံပါတ်2ဥပမာက ista'ara 'alayun kitabaini ali di စာအုပ်တစ်အုပ်ကိုငှားခဲ့သည်เนาะ ali di စာအုပ်တစ်အုပ်ကိုငှားခဲ့သည်အဲ့တော့စာအုပ်တစ်အုပ်ကငှားခြင်းခံရတာเนาะตัวမောင်สุဖြစ်တယ်အဲ့တော့ကြည့်ကြအောင်เนาะအဲ ista'ara ဆိုတာဒီလွန်လေပြီးကာလပြနော်กริยา al fi'l al maadi ပေါ့เนาะ al fi'l al maadi เนี่ย mabni 'ala al fath 2 now sun du a fataha mid fataha mabniun ala al fatihi mabjang le de fataha mye dan shi de lo na mabjang le de fataha mye dan mye dan shi de no ista ra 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 mabjang mu du a lo chan lo ka mabni wa le fatihi lo pyo le now sun a khya ma mid an eh mid a khya ne set set ni mu mishi be fataha mye dan shi ni de de twa chaung no shi ni de di fil al fil madhi bo no long li bi kala pya kriya phit de علي يونगा دي เนี <chat> language, Papa, para, Papa, Papa, ่ยมาดูว่างาเดดูผิดหรือเตรดูว่าฟาอิลปะเนาะมัรฟูมัรฟูอ์ผิดเฉนนี้นอกสุมัรฟูผิดไปแล้วดูแล้วนอกสุเฉนนี้อ่ะติงกีราบาเลดอมมาရှိတယ်ဖာอิลဖြစ်တယ်เนาะกีตาบัยนี่ก็สาอุนะวะงาชิ้นคันยาได้ဆိုတော့มั ൻ ซูบมัฟูลุนบิฮิบ่มามั ൻ ซูบบ่เนาะအာမัฟูลุนဘီဟิမန်ซูบเนาะအလီယွန်ကာဖာอิลတွေ့တင်กีရာကဓောမမရှိတယ် ဒေါမမဘွနမာရဖူဧတင်ကိတာဒေါမမမူအင်းတင်ကိတာကိတာပိုင်နီကာစောင်းနောငားချင်းခံရတယ်ငားချင်းခံရတော့တူမန်စုမဖူလံပီဟီမန်စုတူရောမန်စုပြေမူအင်းတင်ကိတာမဟုတ်ပြေတူကအမူအင်းတင်ကိတာမဟုတ်ပြေတူကအခွဲတင်ကိတာတူကမစမ်းစမ်းဖြစ်ဒီတွေ့တွေ့တင်ကိတာဗာလဲယာနဲနွန်နဲဖြစ်ပါတယ်ဘွနအဲ့တော့ဟာသဟူအာဒါရူစူနလီယမ်ဒါဒီနေ့ကျွန်တော်တို့ရဲ့အာသင်ခန်းစာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့သိလာခဲ့တာ ག་ ရောပြင် อิอรอบุลมุซันนะบอเนาะอิอรอบุลมุซันนะมุซันนะนคูเก่งป่ะได้นามเนี่ยวาจะภวซิบุมเอ่อมาวาจะภวซิได้คํามาตัวเยอิอรอบตัวเยภวซิบุมมัรฟูอิจีนมาဆိုလို့ရှိရင်อาลีฟနဲ့นุนနဲ့มัซบ์เนี่ยมัจรูรอิจีนมาဆိုလို့ရှိရင်ยาเนี่ยนุนเนี่ยဖြစ်ပါจองจ ुन တော်လေ့လာခဲ့ချင်းဖြစ်တယ်อัลฮัมดุลิลลาฮวัลลอฮุซุบฮานะฮูวะตะอาลาอาลัมวะศ็อลลัลลอฮุอะลารอซูลินามุฮัมมัด وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته